Yeah,
你那个老板娘，你那个老板。来。Thank you.
ရှင်ညာမဲ့သူမရှိတော့ဘူးလားဘာမှမကြောက်ရဘူးအေးညီမလေးခဏလေးအခုអော်ပေးမယ်အခုអော်ပေးမယ်ခဏလေးအေးအားလုံးပဲမင်္ဂလာရှိတော်နေ့လေးပါเนาะကျွန်တော်တို့ဘိုးကြီးပါအားလုံးပဲဟူးသားပါလို့เนาะအဲစူပါဆန်းလေးရဲ့တယ်ဝဲတွေတည်းမှာတယ်ဝဲကောင်းတယ်ဝဲသိတဲ့အဒီလိုဆက်နေအကွင်းမိုင်နေသိတဲ့ကိုမင်းသားကြီးကိုကရုံးကြီးအကိုကိုပါတစ်ဖက်မှာတော့ချိုးကိုလက်ပြည့်အဝင်းကိုပါဝင်းကိုဦးပါเนาะပိုက်ကတော့9မိနစ်မှ8စားဘက်ကတော့open ပါအဖိုင်နဲ့ open ပါเนาะကျေးဇူးတယောက်ရှင်းနေတာကိုကျွန်တော်ဒီညကျေးဇူးအများကြီးတင်ပါတယ်အားလုံးလည်းကျွန်တော်ဒီ TikTok ပေးရောဒီ Facebook ပေးရောအားလုံးနိုင် share အသေးလေးတွေပေးခဲ့ပါလို့เนาะကျွန်တော်တို့ဒီလာကြည့်ရဲ့ဒီကျွန်တော် Facebook မှာလာကြည့်ရဲ့တယောက်ချင်းဒီတိုင်းမှာလည်းဝါသနာရှင်ညီကိုမောင်နှမတွေထဲမှာလည်းခိန်းဝါသနာပါတဲ့ညီကိုမောင်နှမညာရှင်ရင်လည်းကျွန်တော်တို့စင်ဒီတော်အေဂျင့်မှာတွားရောက်ကစားလို့ရပါတယ်เนาะအားလုံးချစ်ပါတယ်เนาะကဲအမကတော့93ပါကျောင်းသားမရှိဘူးလားဆက်ပွဲတော့ရှိမယ်ဘာမှမတည်ဝဲမကောင်းပါတစ်ဖက်တည်းကြီကျောင်းသားဘက်ရှိလားကျောင်းသားဘက်လုံးလုံးနဲ့မရှိသေးပါဘူးဆက်ပွဲတော့ဖြစ်မယ်နော်ဒါငါပင်ထောက်ထားတဲ့ဟာငါဘယ်လိုလုပ်ရမှာလဲပင်ထောက်တာပါလေကွာပင်ထောက်မင်္ဂလာပါညူကြတယ်ဟုတ်သားဟုတ်ကဲ့မင်္ဂလာပါအားမရဘူးကိုကြီးရဲ့ကိုကိုကန်နေတာအေးညီလေးဒီလိုပဲနော်အားလုံးပဲတိတော့ညီကောင်မလေးလည်းနော်ဒါတော့တယ်ပွဲပါအားလုံးလည်းကျွန်တော်ဒီတိတော့မေးလို့ line share အသေးလေးတွေပေးခဲ့ပါနေစည်းလေးပေးခဲ့ပါနော်ဒါတော့ကစားသမားတွေနေနေကတော့ဒါကိုမင်းသားကြီးရဲ့ကိုကတော်ကြီးရဲ့ကိုကိုရဲ့ပါနော်တစ်ဖက်မှာတော့ဝင်းကိုလက်ကဲဒါချိုးကိုရဲ့ဒါပိုင်ဒီကွန်ခတကျူးရဲ့ပါနော်ပိုက်ကတော့9မိနစ်မှ8ဒါအနိုင်ဖိုင် open ပါကိုကိုတဲဝဲမလာသေးဘူးလားညီလေးဒါတဲဝဲပဲเนาะပထမတဲဝဲနှစ်ပွဲอ่ะသူတို့อ่ะအစိုးရကစားတော့အခုမလွတ်မိလာဘူးဒါတဲဝဲကိုတဲဝဲတဲဝဲကြားထားလို့ပြန်ကစားတာเนาะတင်းဝဲပေါ့ငါပေနောက်နေတာကွာဘာမှလဲကွာမတက်ဘူးလားကွာအင်းနေကီလိုဆက်နေဝေးလာဦးသားတဲ့ထိုင်းနေနေကီလိုဆက်နေဝေးလာနီးပါတယ်တဲ့เนาะနီးပါတယ်တဲ့เนาะမာမေးတာတဲ့ကိုကိုရောကြီးဆယ်ထားတယ်ဝင်းကိုလည်းထုတ်ပေးထားတယ်ချိုးကိုနှစ်ထပ်ကိုကိုပြန်ဆယ်ထားတယ်ဝင်းကိုလည်းကိုမင်းသားကြီးလည်းပြန်ဆိုင်တယ်ကိုကိုရောကြီးဒီဘက်ကနိုင်ပြီလို့တဲ့အောင်ကိုဝင်ဟုတ်ကဲ့ပါကဲကြည့်ယူတောက်ချင်းနေတာတော့ကျွန်တော်ဒီနေ့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့အခုဒါကျွန်တော် Facebook မှာလာရောက်ကြည့်ယူကျွန်တော် Facebook အကောင့်မှာလာရောက်ကြည့်ယူတဲ့ညီကောင်မောင်နှမတွေထဲမှာလည်းဒါဂိမ်းဝါသနာပါတဲ့ညီကောင်မောင်နှမတွေပါရင်လည်းကျွန်တော်တို့စီနော်အေးဂျင်မှာတွားရောက်ဝင်ရောက်ကစားလို့ရပါတော့အားလုံးချစ်ပါတယ်
တော်တော်ဘိုးကြီးပါအဲ့လိုပေါ်နေရောမျောနေလောက်လောက်ကကကြည်သူတာတို့ချေးဘလို့ပေါ့လဲတဲ့အဲ့တော့မသိဘူးကြာနော်အဲ့ဒါသူတို့ကျွန်တော်မသွားတော့ကျွန်တော်လည်းအဲ့ဘွဲကတော့မသိပါဘူးဒါပေမဲ့ကကြည်တို့ဘက်ကတော့ level ဆိုရင်ဟို5000လောက်ရှိတယ်ပြောတယ်နော်ကဲအားလုံးပဲချစ်ပါတယ်တော့ကပင်ထောက်တာအဆင်မပြေဘူးကပင်ထောက်တာပင်ထောက်တာမလုပ်တတ်ဘူးလို့လာလုပ်ကြပါဦးကိုဘကင်ကိုမေးမေးပါကိုဘကင်အဲ့ကွင်းမှာကောင်းကောင်းတို့ခုံကျော်ခတ်နေကူတဲ့ဩကိုဘကင်ကိုမေးမေးပါကိုဘကင်အဲ့ကွင်းမှာကောင်းကောင်းတို့ခုံကျော်ခတ်တယ်ကျွန်တော်ကဒီဘက်ကီလို7ကွင်းမှာနော်ဟိုဘကင်ကြီးလေးကဟိုဗာလဲအုံးရံကွင်းမှာလားမသိနော်ကိုကိုကဲအားလုံးပဲမင်္ဂလာရှိတော်နေ့လေးပါနော်ကျေးဇူးကြောင့်ချင်းနေရာလဲကျွန်တော်ဒီရက်ကျေးဇူးများကြီးတပါတယ်ကျွန်တော်လောလောထမင်းသွားစားလိုက်မော်နော်မကျွန်တော်ညီလေးတယောက်အမက်အော်ထားပေးလိမ့်မယ်နော်နှစ်ခုလုံးဘူတွေခက်နေတာလဲတရားနာမည်ခေါ်ပေးပါကိုဝီနဲ့စားနေတာကိုဝီနဲ့စော့နေတာစားကစားနေတာဟုတ်ကဲ့ပါဘူတွေခက်နေတာလဲညနာမည်ခေါ်ပေးပါခြေခွဲလူငယ်ညီလေးဒါဒီဘက်မှာတော့ဒါကိုမင်းသားကြီးရဲ့ကိုကတော်ကြီးရဲ့ကိုကိုပါနော်အဲ့မှာတော့ဝင်းကိုလက်ကဲချိုးကိုရဲ့တကျိုးပါတော့ပိုက်ကတော့၅မိနစ်မှ၈စပစ်အိုးပေးမှာနော်ဘုံမင်းသားကြီးမှာပေးတာလဲကိုကိုဒီတစ်ချက်တော့နော်အလေးရတယ်ကွန်မန်းရေးတဲ့ကိုကိုပြောတာဟူးတာတဲ့ဩဟုတ်ကဲ့ဟုတ်ကဲ့ထမင်းတော့စားလိုက်မှာနော်ပေါ်ပါဗျာကိုကိုဆက်ကြောပေါ်ပါဗျာစားပြဖိုက်လက်ကိုလေလန်တာပွဲပြီးပြီလားလန်ရပွဲမလာသေးပါဘူးကိုရေကိုလုံးကွယ်မသွားဘူးလားတဲ့နိုမင်းသူရဲ့ကိုလုံးကွယ်မသွားဘူးဗျာကိုရသူဒီဟိုကိုကြောင်းသားတော့လာမလို့ပြောတယ်ခဏနဲ့သူတို့ဆက်ပွဲဖြစ်မယ်လို့ပြောတယ်ဗျာအမကတော့ကျွန်တော်တို့လာဖိုက်ကိုရဲ့ဒီကိုဖို့ဆားပဲဗျာကျုံကိုပေါင်းပါလေဗျာစားပဲရှင်းပဲဗျလက်ဖိုက်ပဲဥပကကိုတကျိုးစားပဲဗျအကိုဦးသားဟိုမှာထမင်းသားစားဗျာဟိုမှာထမင်းသွားမှာလေကိုလေးကဲကိုကိုเอกะบดุกะเลยเลยเปียอ่ะไม่ติดหรอกเปียจนบดุกะโหอ่ะ9รอบไม่จีมาติดเลยเปียเอกะละก็รอดูทะเม็นซะตลอดจนไล่ลืนเนี่ยโหอ่ะเนเนอ่แมออ้อไปเนี่ยเปียก้องมาเลยเปียกูโกแลนดาเดเวกูแลนดาเดเวไม่ชูเปียกูเยသူတို့ခဏနေကိုကြောင်းသားလာမယ်ပြောတယ်ပြေးပါသူတို့ဆက်ဘက်ခက်မယ်လို့ပြောတာပဲမကိုဦးသားပေါင်းချက်ဗျာတဲ့ဟုတ်ရဲ့ဒီဘက်ကကိုကိုဗျာဒီဘက်ကကိုကိုဆောင်ပြောပါလို့ဗျာစေလဲမင်းကိုရေကဲဘိုးဆားပဲထိုးရဗျကိုဖျိုးကိုကောင်းပါရဲ့ဗျာဒီဘက်က11 10ပဲကိုရစ်ပေါင်းပါလေဗျာကိုကိုကကြီးတို့ပဲကကြီးတို့ပဲကိုလေးဟိုဟာမကိုလုံးကွင်းအုံးရံမှာရှိတယ်ဗျာကကြီးတို့တဲဘွက်လို့ပြောတာပဲဟုတ်တယ်ကိုငတူဗျာ
မှာဟိုလာကိုဦးသားဒီမှာထမင်းသားတော်လို့ဆိုကျွန်တော်ခဏဒီမှာအမတ်အောက်ခိုင်းထားလို့ကိုကြီးဆင်းလဲပဲကိုကြီးဘယ်လေးကငါတင်မကျော်ကောင်းပါရဲ့ဗျာဘုကိုဘုကိုကတော့ဗျာကျွန်တော်သူ့ဘက်မတွေ့ရကြရဗျာခုမှကျွန်တော်ပြတ်လို့ရဗျာဒီနေ့ကဒီကချီကိုနေတင်ပါရှင်ဗျာ။ဒါကြီးကိုကောင်းပါရဲ့ဗျာ။ဟုတ်တယ်ကိုကြီးမင်းနိုင်ဆောင်မယ်ပါဦးကိုကြီး။ဘယ်မှသူတက်ဘွဲကတက်ဘွဲကြလို့ကို3ဘွဲကပြန်ပြီးတော့သူပြန်ခဲ့တဲ့ဟာမင်းနိုင်ဆောင်ပဲပြန်ခက်တာကိုကြီး။မင်းနိုင်ဆောင်ပဲကျွန်တော်အကုန်ဖွင့်ကိုကြီးမင်းနိုင်ဆောင်ပဲပြန်တာ။ကိုတဂျိုးကောင်းပါလေဗျာ11 7ကိုရမကတော့ကိုရခုနကသူတို့တဲဝဲကကိုမြဲဆက်ပဲနဲ့သူတို့သုံးသုံးဘွဲကရှုံးလို့ကိုလေဟိုဘက်ကခါကြီးလို့ကိုဆက်ပဲကိုမြဲဆက်ပဲအပြင်နဲ့သူပြန်ခဲ့တာကိုကြီးဟေးအဲ့ဟိုတက်ကိုကြီးဆက်ဖွင့်တော့ကိုပြောမယ်ကိုကြီးအဲ့ဒါရေးစားပဲကြောက်စရာလားတဲ့ကြောက်ရင်မခမ်းနဲ့လေးတဲ့အဲ့ဒီလည်းမဟုတ်ဘူးကိုရဲ့ဒါကလည်းကောင်းတယ်ကိုရဲ့ဟောအတန်မကြောက်ဘူးအဲ့ကျွန်တော်ကလမ်းမရတော့ကိုရဲ့ညချောင်းတော့ကိုရဲ့ညချောင်းတော့ညချောင်းတော့နဲ့ပြေးပြေးသွားညချောင်းတော့ဘင်းချလို့ကိုရဲ့ဘယ်ကဆိုလဲအဲ့တော့ကိုကြီးကိုလုံးကွယ်မှာကိုမသိတော့ဘူးဘယ်သူ့ကိုရဲ့ဘယ်မှမသိဘူးကိုလုံးကွယ်မှာအဲ့အော်ညီလေးတို့ပွဲလင်းပေးမလားကိုတဲ့လေပေးမယ်ညီလေးလေအမကတော့ကောင်းပြီဗျာအမကတော့နိုင်11ကိုရိတ်အမကတော့ဗျာနိုင်11ကိုရိတ်ဘယ်ကကိုဂရုံးလေးဘုံကြီးစားပြဲကောင်းတယ်ဗျာယိုးကောင်းပါလေဗျာ11 9အဲ့ဒီကိုမေမိုရက်ကိုမေးတော့နေတယ်။ဒါကဘာလဲ။ဒါကဘာလဲ။အမကြီးရဲ့အမကြီးရဲ့ကိုကိုကောင်းပါရဲ့ဗျာ။ကဲအမအကွာကြီးကနေဗျာအခုတော့9 11 9နေရာယူအော်ဘယ်လိုလဲ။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 
เดี๋ยวเราจะไปโจกองมาเลยเปียกูจะโจมากาတော့11ละมาเลยกูก็กี่กิโลชั้นเนี่ยไปมากูเย้กูมีหน้าอีบาซ่าด้วยกูจะโจตอนนี้เดี๋ยวเปียด้วยละมากูเย้ ကောင်းပါလေဗျာလာတူပါကိုကြီးဟောအေးတော့ကလည်းကကိုမင်းသားကြီးကလည်းဗျာခုနကတော့မသိရဘူးဒီမှာကိုကြီး ကိုတို့ကောင်းတယ်ဘယ်လိုကြောက်ခဲ့အတွက်11အတွက်ကိုကြီးကိုရောမြိုင်းလာပြီကိုကြီးပထမတော့အမကတော့80အထက်နဲ့ကိုတို့ရေးချပေးထိုးမယ်ဗျထိုးထားတယ်ပါလာတယ် 11哦，11哦，爸爸，别过夜。别过夜，过嘛，这么快来了，11哦。别过夜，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 
哎，狗哥，啥子？哦，哎，狗哥，狗啥子？什么呀？对哦，吧，什么呀？我哥底下头被啥子？狗面子阿姨。哦。狗面子阿姨头上乱，后猪吧，什么呀？哦哦，后对吧，鬼？哎，后狗在来一遍。 ลุยไปเลยลุยไปเลยว่าเลยไปเลยเนี่ยกูลุยไปไหมเนาะเกะมันก็เราดูเขาบ่าเกะอารมณ์แม่เมื่อไหร่ชีโดนี่เลยมาเนาะชีโดนเราบุยบ่าอารมณ์แม่หูจ้าบ่าเนาะสุภาษณ์นี่ด่าเตะเวรีอะมาด่าเตะเวรีก็มันเตะเวรีอะกูกูโดนนี่กูกูเนี่ยบ่าเนาะที่แบบมาเนาะกูเอะกูกรองเอะ กูไม่ได้ยังบ้านเนาะแต่บ้านเราวิ่งกูเลิกเองแต่จู่เอ๋แล้วจีบบ้านเนาะไปกันเราอาบินเนี่ยมาชิดซาบิโอเป้มาเนาะคงโน้บิบ้าวิ่งกูมาแล้ววิ่งกูบ้าทุกท่านรู้ไหมเวลาเนี่ยทุกท่านรู้ไหมฮอบักกูมาบ้านเนาะจนเราไม่ตัวเราบ้านเนาะจีโร่ที่แบบมาไปไม่ตัวเราทุกท่านเองวิ่งกูโอ้กรองทั่วไปได้เนี่ยผมไม่ได้มาไปได้กูกู มันก็เราดูเขาบ่าเกออารมณ์แม่ไล่เชียร์เดลี่ดีบีกันบ้างนี่ดีบีกันบ้างเนาะอารมณ์ชิบาร์เลยดีบีกันเนี่ยนี่นะกูบอกอีกเว้ยลุยไปไหมเนาะดีบีกันไหมเนาะดีเลยกูร้องทุกท่านเลยจูมาไปได้เลยเฮ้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 ยเฮ
Facebook page เนี่ยติดต่อไปมาแล้วจิชุเนี่ยญีโกมาตะมาดิเดิมมาแล้วเนาะเก้งมาตนาบาเนี่ยญีโกมาตนาเนี่ยชื่อเนี่ยเราสิงห์เนาะเอจิมาต้อยเอาวนยอกกระตาลงอย่าบาเลยอารมณ์ขึ้นไปโอ้อแมกก็รอป่วยด้วยมาเฮ้ยนี่ไม่ไปอะไรกูเจื้อดูว่าตุ๊ดะเราป่วยไม่เลื่อนล่ะเนี่ยนี่ตุ๊ดะเราป่วยอ่ะโหบะกวยมาเนาะอกูอ่ะดิบะกวยมาตัวเนาะ Oh,
ကဲအားလုံးပဲပြီးဆုံးပါเนาะစူပါဆန်းနီးရဲ့တဲဝဲတွေတဲ့ကဒါကိုမင်းသားကြီးကိုကတော်ကြီးဒါကိုကိုတစ်ဖက်မှာတော့ဝင်းကိုလက်ချိုး